ตะยาโรอิตนันตยาโรจีโกมโหจาติมีมนาจาจาติมีตยาปันศีผิดต่อมุตอตงโลกทั่วทาตะเบญญุเมสวาพยาศีกุรอเมจีอิกုံတော်กูอายุปิโดนมอตัตตะตงเจ็งภิญญีญาพยาพยากรอไลจาบาองสุ
Namo Tathā Bhagavato Namo Tathā Bhagavato Arahato Sammā Sambuddhassa Namo Tathā Bhagavato Arahato Sammā Sambuddhassa Hodiyo Nadubha Shinomya Buddha I Alurocya Chidura Shin Arahanta Tassu Pshita Muda Moga Sayara Bhaya Jinyanda Uthayma Thapi Hocha Najama Pshileta Chyam Sayara Bhaya Jiyeta Tikonda Mugeta Mula Napya Asala Di Paresa Dhamopa Lengane Awaisane Tanna Ayenka Asala Di Paresa Dhamopa Lengarugu Nyinya Pya Pya Yubha Busa Bi Tayabwe Salai Jaya Aung Mula Napya Sasadiha Kajau Nayo Nayo Jauka Abamba Bibhyani Aleo Yamadachya Sarimyaga Tishabhyubhyen Siyan Bhase Ajau Yejau Luna Miaswa Kinlāyāmu mahau Nyābhiṣuyemya Tāru, Tāru, Tāru Alumbe lau chilere chattha Miyadādā iriyā pūpṣe Sechandālu thāyibhi Shinomya Buddha hocha ramukhati Miyate Sādhamā Dhritanāmyāgu Nāle Nānāyīn Chāvāsī Nāre Dāyīnle Tīchāvāsī Tīre Dāyīnle Chīnjāng Chūkū Pvāmyā Ātāvī Īvā Īkhāndhāneve Arīyā Pogotu Pogomyā Turagam yadana asijiri pshichya vāsī lo Tesa dhamma pshin jesu masamimā Medha ātita medha vānana pshin Shivuswa medha pola apare Tuhālunda mībhā nyikomānvā sviramiramya Iva ikanane tottavan tijinde suye Padugun nana pshoyama vale Edhari nana pshochen le Khanda prasat maupa nale bo Ayyichire lukmayame no Ara khanda prasat maupa daya sura Ibalo daya myule lumiye Dethi pshopire daya Balutaya Myo Vali. Dethi Myo Vira Kya Vali.
هذا بريسا تموت بما نام لين تدي بيو يوتون سامشيو تدي ما بيو ين لبه تا با تيو تون سامشيو تا جا اسم من لين نيبام ين اسم من ما نيبام يا سوداي جيزوشي موغوس ربيعيا تيا زينة لونغان سينغو شامة اكاما هاري بريسا تموبا تيا لونغان سين تكوغو اراس ربيعيا تيا زينة لونغان سين سيسدة اكاما فياشين كورو ميجيا الورو جا اتاين باليدو اتاكرا تيغا تان يوتي انيشو بيدوما ربيعيا بريسا تموبا ماتي مابيت تيغو تيا مي لونغان سنتيا بسو تتوين بيتا دلو ميامي نو انا برزا دموبا ديا سراغا بدويا بشي سي مالي هي كندايا بشي سي تبي اغو يغيرو بويرو ديا هو ديا نا نيجارا كندا بنى بانى اتي مالا بسو بان مالا هي تعي بسو بانسو برزا دموبا لويا بيكو دو ແນ່ກວ່າຂັນນາ5ບາອຈອງດຍາລະອຈຸດຍາລະໂອ້ບາເດສາວ່າເລີຍຈອງດຸກຂະກະສຽຍຈຸຕິດສາກະອໝັນປ້ອງໄລດໍສຽຍຈຸອໝັນເຫັນບາພິລຸດິຂັນນາກໍສຽຍຈຸອໝັນລຸພະຍາຊິກໍລະມຍາຈິຫໍດໍມູຍາດເລີຍລຸເມຍຂັນນາຍແຮລຸຍາລາຍ 30ตะบงเบคันนายะยะมะโอมนะมะเตยะเดบวะคันนายะลุมยาสิยะล่ะสิยะครับ30ตะบงโลกะโอยะนายะเตยะดาโมฉันนะดะล่ะสิยะล่ะสิยะครับไหนตาจังสิยะดากะทุกขะมันนากะสิยะครับเอ้ปิเรอะกะจะรอ40นะอะเมะละดิกานาจีเอ้บะลောက်จุ้ยๆบะลောက်มวยๆบะลောက်ปิสุปิสุบะลောက်ยุยะยุยะบะลောက်เปซ้องช่องช่อง ဘာရင်းနဲ့ကျွေးလို့ကျွေးဘာရင်းနဲ့မွေ့မွေ့ဘာရင်းနဲ့ဘာအဝတ်ထဲတွေနဲ့ဘယ်လိုရသည်ဥရုနဲ့ဘယ်ရမွေရည်နဲ့ဘလောက်ဖဲသူတော်ကောင်းတို့ပြင်းနေပြင်းနေခန္ဓာကိုယ်ကအမြဲတမ်းဖောက်ပြန်နေပျက်စီးတယ်အမျိုးမျိုးနားရထုံနေခြင်းနဲ့ကြိုက်တဲ့ခဲတဲ့အိုးအမျိုးမျိုးနေစင်နဲ့အမြမနှိမ့်ဆက်ပဲနေတာလားနှိမ့်ဆက်နေတာလားနှိမ့်ဆက်နေတာလားဒါကြောင့်မို့ခန္ဓာကြီးကနေစင်န
Dukkata dukkatissa i Bilana dhokkaya bhogogo nyadama be amya neise Tate anadabodhi lagang Dikhana kojiya nile neise tate Tajau yara auna china kaita khera pura ira lukta nina tana dena Bhairama liwe pola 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 ra mandamiyaka dukkatissa be ถ้าจะเอาหน้าบ่แลทุกข์ทิศานาราบ่แลทุกข์ทิศาบ่โตมบ่ป่าวแต่หมู่โตมบ่ว้าบ่ป่าวแต่หมู่ว้าหมู่ลูกขอตะโลตุรากาวนุบ่มุนุเยขันนายิกะแลทุกข์ทิศาสุรดิขันนากูมีบิผิดบ่ลาเดกองไก่เตตบอลีกะแลบาทิศาแลบายนาเดตบอลีกะอ๋อทุนาเดตบอลีกะอ๋อ ไปสาเรตบอลีกาก็ยีสาเรตบอลีกาก็ยีสาเรตบอลีกาก็อ๋ออคินีอคินลีตวาจินะตบอลีกาก็ยีสาก็ถ้าเป็นขันนากูเรามาปอลีตะเมียผ่องเปลี่ยนลีตะเมียบาติสาတော့ยีสาก็ถ้าจองตรอกองတို့นาดองญีไก่เตเบรมะลีเวปอลาปอลาอ๋อถ้าทุกข์ทิสสาบาล่ะลูกติยินทิสสาญญะเม ทุกข์ทิสสาหลุติไล่แต่ด้วยงานาเรงาอ้องเนี่ยงาจินเนี่ยงาไก่เด้สุดะอายุตะนี้ပြောရင်ตักกายะဒိဋ္ဌိကိုပယ်တတ်တာဒါကြောင့်ယောဂီတို့ကသွားရင်လာရင်အလေးချင်ကောင်းကောင်းလေးလုပ်ပေးရတယ်ဒါကြောင့်ယောဂီတို့ကနေစဉ်နဲ့နေစဉ်လို့ဘုံဘုံတို့ပြောပြထားတယ်เนาะအဲနေစဉ်ဆိုတာကိုယ်ကအဋ္ဌဌာလေးထားပြီးတော့တဏှာဤတဏှာဤကွယ်ငါနိုင်ွယ် အဲ့လိုတမာရိပညာအာကောင်းကောင်းလေးနဲ့အာစိတ်နဲ့ကံအာကောင်းကောင်းလေးနဲ့ခန္ဓာပေါ်ဉာဏ်ရအောင်အသာလေးစောင့်ကြည့်တမာရိနဲ့ပညာတွဲဆက်လာပြီးအာကောင်းလာခန္ဓာကိုယ်ရကလေအာပေါ့ပြန်နာတွေပျက်စီးတာတွေခဏိကမရဏဆိုတဲ့ဂုဖြစ်ဂုပြက်ဂုပြက်ဂုပြက်
ခန္ဓာကိုယ်မှာစက္ကနဲ့ယက္ကနဲ့မွက္ကနဲ့ဖြက္ကနဲ့အခုပဲပေါ်လာလိုက်အခုပဲပြတ်သွားလိုက်ဝင်လေထွက်လေပေါ့ဗျာဝင်လေလေးကအခုပဲရှူလိုက်ရှူလို့လဲဆုံးသွားရောပြတ်သွားလိုက်အဲ့တော့ဝင်လေလေးဆိုတာကလည်းပဲပေါ်လာတာအကြာကြီးလားခဏလေးလားဟုတ်တယ်ဝင်လေလေးလည်းဆုံးသွားရောအဲ့ဝင်တဲ့သဘောလေးရှိသေးရဲ့လားဘာဖြစ်သွားပြီတော့အဲဒါကြောင့်မလို့ ဝင်လေလေးရလည်းပဲပေါ်လာတော့ကလည်းခဏပဲနောက်တော့ဝင်လေလေးလည်းဆုံးသွားရောအဲ့ဒီဘောလေးကမရှိတော့ပြတ်သွားတယ်အဲ့တော့ပြတ်သွားတာကိုမရဏလို့ခေါ်တယ်ရှူတဲ့ဘောလေးကလည်းအကြာကြီးမဟုတ်ခဏလေးမဟုတ်လို့ခဏိကဒါကြောင့်သူ့ကိုခဏိကမရဏဗာမရဏလည်းခဏိကမရဏအေးဝင်လေဖြစ်ပြတ်ထွက်လေဖြစ်ပြတ်ဆိုတာလည်းခဏိကမရဏပဲရှူတော့ကဖြစ်ရှူလို့ပြီးတော့ဆက်တော့က ဆက်လို့ပြီးတော့အဲ့ဒါသေချာမှတ်တာတချို့ကနားမလဲဝင်လေမှာဖြစ်လို့မှတ်တာဟောထွက်လေကြမှာပြဲတိတ်လွဲတယ်အဲ့ဒါအဲ့ဒါမှတ်တာအသက်ကြီးတဲ့အမေကြီးတွေဆိုတော့မလွယ်ဘူးပြပြောရတာလေဟိုကိုကဆိုလိုချင်တဲ့အတိတ်ဘက်ကတံမျိုးသူတို့ကကြားချင်ရကြားပြီးတော့ကောက်ချင်ရကောက်ပြဲတာပြီးတော့လှုပ်ချင်ရလှုပ်ပြဲတာသူတို့ကရှုချင်တာရှုပြဲအဲ့လိုမဟုတ်ဘူးရှုတော့ကဖြစ်ရှုလို့ပြီးတော့ဆက်နေတော့
ဒုက္ခသစ္စာတွေဘောလေးရောနှုတ်ခန္ဓာကြီးရပါသစ္စာသစ္စာပါဘုရားအဲ့ဒါမင်းရှုတဲ့သဘောလေးကလည်းရှိုက်တဲ့သဘောလေးကလည်းအဲ့ဒါဒုက္ခသစ္စာတွေပဲလို့တည်တာလို့ရှိရင်ရှုတဲ့မတ္တလည်းဒုက္ခသစ္စာပဲရှိုက်စက်မတ္တလည်းဒုက္ခသစ္စာပဲအဲ့ဒုက္ခသစ္စာဖြစ်ပြီးရင်ဘာလဲတော့အဲ့အဲ့ဒါဝိပရိနာမလက္ခဏံဒုက္ခသစ္စာနဲ့ ဝိပရိနာမလက္ခဏံအရှိခန့်ခိုင်မတည်နိုင်မယုံယံပြုခွဲဖောက်ပြန်ပျက်စီးတတ်တာဟာဒုက္ခသစ္စာရဲ့အလုတ်ပဲဆိုတော့ဒုက္ခဝင်လေလေးကိုဒုက္ခသစ္စာလို့သိတဲ့အပြင်မှာဝင်လေလေးပြက်သွားတာထွက်လေလေးပြက်သွားတာကိုသိလိုက်ရင်ဩဒါဒုက္ခသစ္စာရဲ့အလုတ်ကိုပါဒုက္ခပူးတွဲပြီးတော့သိတာအလုတ်ပါသိလိုက်တဲ့အတွက်ကြောင့်မလို့ကိစ္စဉဏ်နဲ့ဘာဉဏ်လဲ အဲ့ဒါကြောင့်မလို့ဖြစ်ပြက်ကိုမြင်တဲ့ဉာဏ်ကိုကိစ္စဉာဏ်လို့ခေါ်ရဗျာမှတ်တာဖြစ်ပြက်မြင်တဲ့ဉာဏ်ကိုဗာလဲရှုစမ်းမတ္တဒုက္ခသစ္စာလို့သိရင်သစ္စာဉာဏ်ရှုတဲ့စိတ်ကလေးပြက်သွားလို့အော်မရှိတော့ပါလားလို့ဆုံးဖြတ်ချက်ချလိုက်တာကကိစ္စဉာဏ်အဲ့လိုကိုရောက်ကြလို့ဒီလိုနားလဲရမှာဟုတ်မလားအဲ့တော့ပြက်သွားတာလို့ပိုင်မနေနိုင်မြင်လိုက်တော့ခိုင်းတယ်မြဲတယ်ဆိုတော့အယ
ကိုင်းပြက်ပြီးရင်ပြီးရောလားနောက်ထပ်အစာထိုးလားဟုတ်တယ်လေဝင်လေလေးချုပ်သွားတော့ထွက်လေအစာထိုးတာပဲအစာထိုးတဲ့ထွက်လေဆိုတာလည်းပဲယောဂီတို့ရေထွက်လေလေးကလည်းပဲဟောထွက်လို့လဲဆုံးလဲသွားရောထွက်တဲ့သဘောလေးရှိသေးလားမရှိပါဘူးဗျာဒါဖြင့်အစာထိုးတာလေတိလိုက်တော့ပြတ်တယ်ဆိုတဲ့အယူလာအောင်မလားမရှိပါဘူးဗျာဒါကြောင့်မလို့သူတော်ကောင်းတို့ကြီး ခန္ဓာကိုယ်ရဲ့ကနေပြီးတော့ယောဂီတို့ပုံပုံတို့ကအော်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ကိုမြင်နေရဲ့အဲ့ဒါကိစ္စညာဘာညာလဲကိစ္စအဲဒါကြောင့်ဒုက္ခသစ္စာလို့တိကြဲကိုကတက်ကြရာဒိဋ္ဌိစင်နေအဖြစ်ကိုမြင်လိုက်တော့အုပ်စေတာဒိဋ္ဌိစင်နေအပြက်ကိုမြင်လိုက်တော့သတ္တရဒိဋ္ဌိစင်နေကဲဒိဋ္ဌိဘယ်နှမျိုးစင်တာဟမ်အဲ့ဒါခန္ဓာဘောကိုဘာရောက်လို့ဒီအလုံးမတပါဒိ
ဟုတ်မလားဒါတောင်မှဝိပဿနာနဲ့ဖြုတ်တယ်ဆိုတာတောင်မှသူတော်ကောင်းတို့ရေဆရာကောင်းတမကောင်းနဲ့တွေ့ပြီးအခုလိုကြကြနန်းနန်းရှင်းပြီးတော့မူခဲ့တဲ့မဟုတ်စရောဖျားကြီးရဲ့တရားတော်နဲ့ယောဂီတို့ဘုန်းကြီးတို့လာတွေ့လို့အခုလိုညာရှင်းရှင်းနဲ့တီးခွင့်ရတာဗျာအဲဒီလိုမှဒီလိုဆရာကောင်းတမကောင်းတို့ကမတွေ့ရင်တမထရောင်ရောင်ဘာရောင်ရောင်ဟိုးရောင်ရောင်ဒီရောင်ရောင် အဲရောင်60နေပဲအချိန်ကြီးကုန်ပြီးတော့မှမစားပဲကျင်းရတော့မမစားပဲကျင်းရတော့မလိုလိုမထရန်ကျင်းရတော့မလိုလိုမတောက်တန်းကျင်းရတော့မလိုလိုမပေါက်တန်းကျင်းရတော့မလိုလိုစောင်းချောင်းထိုင်းကျင်းရတော့မလိုလိုမတက်ရပြီးတော့ပဲကျင်းရတော့မအများရမ်းလျှောင်းပြီးကျင်းရတော့မလိုလိုဟိုလိုလိုဒီလိုလိုနဲ့ခိုင်းသမျှအကုန်လုပ်ပြီးပြန်လာခဲ့ရတယ်။
ကိုပိုင်ညာကိုဘာမှမရှိလိုက်ဘူးခန္ဓာကပြောတာကိုခေါင်းမငင်ရဘူးသူခိုင်းတာလုံနေရတာနဲ့ပဲပြန်ခဲ့ရတော့ကိုပိုင်အရေးချင်းမရှိဘူးသူများခိုင်းတာပဲလုံနေရတာအဲ့ဒါကျွန်းပြတ်မှတ်တာမှတ်တာသူများနှာခေါင်းပေါင်းနဲ့အသက်ရှူရတာကိုဘာလို့ခေါ်လဲကျွန်းလို့ခေါ်တယ်ဗျာကိုပိုင်အရေးချင်းဘာမှမရှိဘူးသူများခိုင်းတာပဲလုံပြီးပြန်လာရတယ်အမှန်တော့ဝိပဿနာစစ်စစ်ဆိုတာကဆရာခိုင်းတာတဲ့ ခန္ဓာပြောတာကိုခေါင်းညိတ်နိုင်မှာဝိပဿနာစစ်စစ်အခုမြင်လာတော့အပြည့်ဆရာခိုင်းတာကိုလုတ်ပြီးပြန်လာတယ်နဲ့ခန္ဓာပြောတာကိုဆုံးပြတ်ပြီးပြန်တာဘယ်ဟာကများလဲဆရာခိုင်းတာလိုက်လုတ်ပြီးပြန်လာခဲ့တာများတယ်ရှင်းရှင်းလားဆရာကဒီလိုလေးရှုပါဆိုအဲဒါလေးပဲဆရာခိုင်းတာပဲလိုက်လုတ်ခန္ဓာကပြတယ်အကကြတော့ခန္ဓာကပြောင်းလဲတာပြရင်အဲပြောင်းလဲနေပါလား ခန္ဓာကပေါက်ပြန်နာပြရင်သူပြတဲ့အချိန်အင်းတဖောက်ပြန်နာပါလားသူပြရတဲ့အချိန်သူပြောတဲ့အချိန်ခေါင်းငိတ်နိုင်တို့ကဝိပဿနာဉာဏ်ဖြစ်တော်တာပေါ့အားလို့သဘောပေါက်ရလားဟဲ့ဒါကြောင့်မလို့ခန္ဓာကိုယ်သာလေမူတဲ့ဇမ္မာမြတ်စွာဘုရားကလည်းပြောပါတယ်တမနောနောဂုရုဣတိမာဂနိဋ္ဌအင်္ဂုတ္တရနိကေတတကနိပပါဠိတော်ကေတမုတ်တိသုတ်တံကာလမမင်းနေကိုခေါ်တဲ့နေရာမှာ အဲ့ဒါမြတ်စွာဘုရားကတော့ပြောတာပေါ့ငါတို့ကမ္မဋ္ဌာန်းပြတဲ့ဆရာပဲသူပြောတိုင်းလည်းရမ်းမယုံနဲ့ကွာတဲ့ဟာယုတ်စွာဆုံးကွာမင်းတို့ငါပြောမငါဖះပြောတိုင်းလည်းမင်းတို့မယုံနဲ့တဲ့ဟာဒါဖြင့်တပည့်တော်တို့ကဘာသူပြောတာယုံရမှာလဲဗျာခန္ဓာပြောတာယုံဟဲ့ဘာသူပြောတာယုံခန္ဓာပြောတာယုံနို့ယောဂီတို့ကဘာသူပြောတာယုံရမှာခန္ဓာပြောတာယုံဗျာဗျာခန္ဓာပြောတာကိုယုံတော့ခန္ဓာပြောတာကိုကောင်းကော
ပညာနဲ့နားထောင်ပေါ့ဗျာသူပါပြောမလဲဆိုနားထောင်ပေါ့ဟုတ်မလားအဲ့ဒါနားထောင်တာလည်းတော့သူကကျင်ကနေပေါ်လိုက်လေအဲ့ဒါဖောက်ပြန်တာသူပြောလို့သူပြလို့ကွာဖောက်ပြန်လို့ဆုံးပြတာလीနောက်ကျင်တဲ့ဘောလေးကပူးကျင်လိုက်အောင်းကျင်လိုက်အာရပြီးတော့ကျင်လိုက်နားပြီးတော့ကျင်လိုက်ထုံပြီးတော့ကျင်လိုက်တင်းပြီးတော့ကျင်လိုက်ရော့ပြီးတော့ကျင်လိုက်အေးပြီးတော့ကျင်လိုက်ဆဆဆဆနဲ့ကျင်လိုက်ပြပြပြန
nebya pritamidama pali doji ma dukkha ta dukkha desa i chinira ba desa le dabe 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 chinira ba desa le he ara amiru thudura kaw mya aku lo ho ni de a chain naw ma thudura kaw nu ga nout thwat ka nei di de so yin le takae ran khanna pya de a chain thudura kaw nu belo lo twa pi lo son phyat nai ma rong bya a le chin ga a ne tha de a kha ja lo chin chin ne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  be ti lai da a chin na u dukkha desa ba la lo takha ma ma son phyat bu do le mi yin le nout ga le ni da bya ho a ra myo da chang yogi lo yi chin ni de taw le ya ba desa le အဲအဲ့ဒါကျင်တဲ့သဘောလေးမတူပဲနဲ့ပြောင်းလဲနေတာဟာအဲ့ဒါဒုက္ခသစ္စာရဲ့သဘောတနည်းဒုက္ခသစ္စာရဲ့အလုံးရှင်းလိုက်ကျင်နေတာဘာသစ္စာသစ္စာအဲ့ပြောင်းလဲနေတာဘယ်သစ္စာရဲ့အလုံးလဲသစ္စာရဲ့အလုံးအဲ့အလုံးကိုမြင်တွေ့ပြီးတော့မှအဲမတူပါလားအဲပြောင်းလဲနေပါလားအော်မတူပါလားအော်ပြောင်းလဲနေတာပါလားလို့ဒုက္ခသစ္စာရဲ့အလုံးကိုသိနေတဲ့ဉာဏ်ကိုကိစ္စဉာဏ်လို့ခေါ်တာဗျ ကျင်းနေတာကိုဒုက္ခသစ္စာလို့ဆုံးဖြတ်တာကသစ္စာဉာဏ်ကျင်းပုံလေးမတူဘဲနဲ့ပြောင်းလဲနေတာကိုမြင်ပြီးတော့မှအော်ဒါမတူပါလားအဲပြောင်းလဲနေတာပါလားလို့ဆုံးဖြတ်ချက်ချနေတဲ့ဉာဏ်ကကိစ္စဉာဏ်ဒါကိုပြောတာဗျသစ္စာဉာဏ်ကိစ္စဉာဏ်တရားမဲ့ဉာဏ်ကသစ္စာဉာဏ်အလုလောမဲ့ဉာဏ်ကကိစ္စဉာဏ်အဲအလုအောင်မြင်ပြီးဆိုတဲ့အဋ္ဌတန်နဲ့အလုကိုအောင်အောင်မြင်မြင်ပြသွားလို့အောင်ပ
ตะเนี่ยมาเลยอ่าดาติยะเมญญะปวายะเมญญะอ่าอ่องเมญได้ญะญะมะเนญะเลยตะจังติสสะญะไกสสะญะกะดาอะแล้วขณะกูเริ่มมานาตุญญ์ใกล้ๆธรรมฤดีปอลายให้เนี่ยแต่ละชั้นตาละเสียล่ะไกเสียได้สู่แล้วกูก็ติจิณิได้ตะบอลีปอลายตุบาลุ่นนี่พี่တော့อ่าดาจังอ่องในตะบอลีปอลายเองก็ปูได้ตะบอลีปอลายเองก็ ท่านนิสสนิดาบาล่ะท่านนิสสนิดาตัวขณะก็แล้วเปียงแล้วเปลี่ยนนี่ก็แล้วอ๋อท่านนิสสนิดาดิเว้ยถ้าตุตบอดิเว้ยปราดอบ่ปราดอตุตบอดิตุเปล่าล่ะ
ပရဒသဇိမ့်ပြန်မှာမြင်လာတာငါနဲ့ဘာမှမဆိုင်ဘူးသူသဘောသူဆောင်နေတာဒါနှိစ္စနေတာပဲဟိုဒါနှိစ္စနေတာပဲလို့အဲ့လိုနှိစ္စနေတာပဲလို့ပိုင်ပိုင်နဲ့နဲ့ဆုံးမကြချနေတဲ့ညံကိုကိစ္စညံဟဲ့ဘယ်သူကနှိစ္စနေတာလဲမေးတော့ခန္ဓာဘာသစ္စာလဲအဲဒါပြန်နှိစ္စတတ်တာလဲဒုက္ခသစ္စာအနှိစ္စခံရတာလဲဒုက္ခသစ္စာနို့ဒုက္ခသစ္စာဆိုဘာသူ့ကိုပြောတာလဲ နာလည်းပြီးနော်ထက်ကတက်ကပြောနေတာတရားရှေ့မတွန်းနဲ့လာမှတ်မိစေချင်လို့လားမှတ်မိစေချင်လိုက်တာအဲ့တော့ဘယ်ပုံဘယ်ဘဝဘယ်ခန္ဓာရရဒီလိုနှိစ္စခံမဲ့ခန္ဓာကြီးရမှာပါလားလို့အတိတ်တုန်းကယောဂီတို့ဘုရားတို့အမှန်တိုင်းသိခဲ့လားသိခဲ့ပါဘူးနော်မနှိစ္စလို့မသိတာလားနှိစ္စရဲ့နဲ့မသိတာလားသိခဲ့ပါဘူးဘယ်ခန္ဓာရရဦးနာတိပွင့်ရမှာပဲဗျာ မဘေကနာရရနှိစ္စခံခဲ့ရမှာပဲဗျာဒါကိုအခုလို့ဆရာကောင်းတမန်ကောင်းနဲ့ယောဂီတို့ဖုံဖုံတို့ကမတွေးခဲ့ရဆရာကောင်းတမန်ကောင်းဟောပြီးတဲ့တစ္ဆာတရားကိုမနာခဲ့ရတော့မသိဘူးအတူနေရတဲ့ကိုမသိတာဟောလိုက်သူကမနှိစ္စတဲ့နေရလို့ရောရှိပါဘူးသူကလည်းနှိစ္စပြန်ပြီးလို့တည်တဲ့နေရရောရှိပါဘူးဟုတ်တယ်မနှိစ္စတဲ့နေရလို့လည်းမရှိဘူး နှိစ္စပြန်ပြီးလို့တည်တဲ့နေရလို့လဲဟောမရှိဘူးမရှိခဲ့ဘူးရှိခဲ့လို့ရှိရင်အခုချိန်ယောဂီတော်ဝိတ္တာပိရတဗုံစင်စံအရိယာပုဂ္ဂိုလ်သောတာပန်နတ္တနတ္တမီးတွေဖြစ်နေပြီအတိတ်ကများတာတည်ခဲ့တယ်အခုချိန်မှာမောင်သူနန္ဒလို့ခန့်ညံ့ညံ့ဖုံးကြီးတွေနဲ့လာတွေ့စရာအကြောင်းဟုတ်တယ်မရှိဘူးတကယ်ကိုမရှိတာနော်အင်းဒါအတိတ်ကမသိခဲ့လို့ယောဂီတို့ဟုတ်တယ်မလား တကယ်ကိုမသိတာဗျာမသိတော့အကင်ခန္ဓာဒုက္ခကြီးငုတ်တုတ်ကြီးဖုံးမနိုင်ဖိမရကြီးမရောက်လာရဟမ်ဒါပဲဘုံဘဝဘယ်ကန္တာရဒုက္ခသစ္စာကြီးပဲဒီလိုနှိစ္စခံမယ်ပဲလို့သူမသိခဲ့ဘူးလေဟာမသိတော့မသိတာကမသိဘူးလူလည်းမသိဘူးတိလားဆောက်လည်းမသိဘူးတမထပွားလည်းမသိဘူးပရိဒတ်လိုလည်းမသိဘူးစေကောင်းလုံးမရှိလည်းမသိဘူးယာရုရှိလည်းမသိဘူးယာရုမရှိလည်းမသိဘူးချမ်းသာလည်းမသိဘူးဆင်းရဲလည်းမသိဘူး လူပွားရလည်းမသိဘူးနတ်ပွားရလည်းမသိဘူးမြမပွားရလည်းမသိဘူးအပဲလေးပုံကြလည်းမသိဘူးဘယ်ပုံဘယ်ပွားဘယ်ခန္ဓာရခဲ့လို့မှဘယ်တော့မှမသိတာကမသိတော့ဟိုပုံလူချင်းဒီပွားလူချင်းဟိုခန္ဓာလူချင်းဒီခန္ဓာလူချင်းဟမ်လူချင်တာကအိုးဘယ်ပုံဘယ်ပွားရရနှိစ္စခံမဲ့ခန္ဓာကြီးရမှာပါလားလို့သိပြီးလူချင်တာလားမသိလို့လူချင်တာလားမသိတာကလူချင်တာက အဲ့ဒီအဝိဇ္ဇာနဲ့တဏအရင်ခံပြီးတော့မှယောဂီတို့ရေဘဝခန္ဓာမရရအောင်ဆိုပြီးတော့မှကုသိုလ်တွေမလုံလောက်လောက်ခဲ့ပြုတ်လောက်တာကအဲ့တော့ကုသိုလ်တွေလုတ်ပြီးတဲ့အခါကျတော့ဟိုပုံရပြဒီပုံရပြစီစုတွေမတောင်းလားအဲ့ဒါဘယ်သူနဲ့ဘယ်သူကိမ့်ပြီးတောင်းတာလဲအဝိဇ္ဇာနဲ့တဏကိမ့်တောင်းတာအဲ့တော့ဒီဘဝကျမှတောင်းတာလားဆိုတော့မဟုတ်ဘူးလေ အတိတ်တုန်းကတောင်းခဲ့လို့ဒီဘဝခန္ဓာရနေတာလေဒီဘဝမှာတခါပြန်တောင်းရင်အနာဂတ်မှာဘာပြန်ရမှာအော်ဒါမတောင်းမနဲ့ရလားတောင်းလို့ရတယ်ဘယ်သူနဲ့ဘယ်သူကိမ့်ပြီးတောင်းခဲ့တာလဲမရှိပါဘူးခင်ဗျာဒါပေမဲ့အဝိဇ္ဇာနဲ့တဏှာကိမ့်ပြီးတောင်းခဲ့တဲ့ဒီအတောင်းဟာလေဒီဘဝနဲ့တောင်းတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာဒါပေမဲ့အဝိဇ္ဇာနဲ့တဏှာဒီအတိတ်နဲ့လည်းမဆို
ไม่ได้ด่ากันไม่ได้ด่าไม่ได้เป็นอะไรย่าได้บอกว่ามาคุยเพี้ยเลยคุยเปียวเปียวนัวเพี้ยเลยนัวเปียวเปียวเล่าเพี้ยเลยเล่าเปียวเปียวลูกเพี้ยเลยลูกเปียวนับเพี้ยเลยนับเปียวเปียวมาเพี้ยเลยเปียวมาเปียวเพี้ยเลยอะบัวได้มาตุบัวเนี่ยตุกอะไรเปียวนี่ด่าเว้นันดีด่ากันตะหักกันตาตัดตระตัดตระอภินันดีนี่เด้ตุบัวเนี่ยตุอันนี้เราเปียวมุ่ยแต่ต่อเจ้าตัดตะวันลูกขอรับพี่ ตัดเดี๋ยวว่าตัดเดี๋ยวว่าลูกบาบิลูตัดเดี๋ยวว่าลูกขอดาเลลูไม่ยิ่งพี่เลียบอกว่ามาเปียวมุ่ยแต่ต่อเจ้าตัดเดี๋ยวว่าหูขอบาดีอเมริกาลูจันตาจะมาอ๋อจันตาลูพี่ส่งลูเปียวเลยลูตัดมาเดมทีเนี่ยเสียเลยตรงซาเลยตัวเนี่ยตัวเปียวรับเว้นูนาเวสเวสุเบียตรงซาเนี่ยนะบอกว่าเลยตัวเนี่ยตัวแบบพี่นั่นเลย
ย้อนนี่ล่ะเว้ยยกกระโดดมาบ่ได้คงตระเอาตุบ่ารู้ญาติรู้มานุยั่วเว้ยแปลสุบแปลเล็ดตุฉิรู้อีนี่นะตะกะนะข้องเนี่ยแหละเปียตุนะข้างเนี่ยแหละเปียตุฮะตองซาเนี่ยออกกว่าตะนาลุนุบ่อุษิมุเหตั้วไปแล้วมาจี้ไปแล้วมาเกบยาขะเหมียรู้บวชแหละนุนาเว้ยสวยสุบแปลตัดนี่ล่ะเว้ยเปียบวชแหละลุบวชเลยย่ามาคณะตะเปียวกูก้องๆเนี่ยหุบบ่ได้หุบบ่ได้เสียอีเหหุบบ่ได้ขะเหมียหุบบ่เปียบ่นะเปีย แกเปียตะหลอกซูว่านี่แหละเค้าเนี่ยรู้บัวอีบาลุอาจารย์นี่มันย่อวาซิตอกตีล่ะเฮ้ยเป้จิตาเป้จิตาอุษิมต้อมแม่เทนล่ะไม่ต้อมครับเนี่ยมาต้อมแต่เปียมาตุบัวเนี่ยตุปิ๋อเนี่ยนูๆย่อๆแว่ๆเลยเปียอะหล่ามาต้อมแต่เปียตุตุวาซิลาต่ายอ่ะมะอสิทธิ์ลาต่ายอ่ะมะซออําเลยโตนี่แหละเล่นเอาฉะไหลออกมามา ตุบัวเนี่ยตัวเราบาผิดน่ะแหละย้อนนี่ดาเบ้ฮะนี่ตุ่ลุบ่นี่ตุ่ยัวบงจွန်นี่ตุ่ทมิ้นซาจွန်ขันบวชเนี่ยโหจักกะลิกะแลไม่ปี่ดอมวยลากระเดะกะฮะจักไม่ปี่ดอสาฆะมะแตะดิโลเนี่ยอยวยลิกะยาวลาเสร็จเนี่ย17เนี่ยกะลิกะซาไปแล้วมายัวเยไข่บัดตะยัวลงเยไข่บัดตุ่เหมี่ยวๆไปแล้วไข่ตัวละจักกะแลไม่ปี่ดอะคาจ้ะรอโหลุละ นี่ตัวแต่66ขอนเนี่ยเสร็จแล้วผิดเลยโยคะวิรณะเนี่ยพี่ซีลาတော့อะยิโลอลุไม่ลุ่นနိုင်တော့ဒါနဲ့မလုံနိုင်တော့ထုံးစံအတိုင်းမြန်မာဗမာအိုးတော့ចောင်းជូចောင်းကြပေါចောင်းရောက်သွားတော့ဆရာတို့ကမေးတယ်နီတွတ်မင်းနောက်ဘဝဘာဖြစ်ချင်လို့နီတွတ်ပဲဖြစ်ချင်တယ်နောက်ဘဝဘာဖြစ်ချင်တော့အိမ်မော်ဖြစ်မေးကြည့်ပါလားနောက်ဘဝတော့အိမ်မော်ဘာဖြစ်ချင်လို့ဆို ဟောင်းတောင်းနဲ့ပဲတွေ့ချင်တယ်လို့ပြောမှာဟင်အိမ်မော်ပဲပြည့်ချင်တာဘောဟင်မှတ်တာမဟုတ်ဆရာပြခင်ဗျားတို့စိတ်သာချပြခင်ဗျားလူသေးရေလူပဲဆွဲမှာပြခွေးတင်ခွေးဆွဲတာပြလေနွားတင်နွားဘွားပဲဆွဲမှာလေနွားကတော့နတ်ပြီမဆွဲဘူးစိတ်သာချရတယ်ဟုတ်မလားဟဲ့လူပြရတော့ခင်ဗျားကြည့်ပါလားတေးပြီဆိုတဲ့အခါကျဆွဲပြီလေဆွဲတဲ့အခါကျဘာတွေဆွဲရအိမ်မှာရှိတယ် โอ้ติดตาอสุตุทมิ่นอสุตุฮล่ะชื่อล่ะอสุชื่อดาโหเปียฮะนี่บ่เมียเอามากะเค้าเนี่ยไอ้มาอกางเนี่ยอสุเปียมาเหรอกูรออีกูเตียเอซีมโหตุเนี่ยไอ้ลุยปาลาบิหุเตยอกิโดอมลิไม่อยากแกยะเอาสารากะบวชตนายะรากูถ้วยไปใต้สีดารากะบวชตนาอ๋อสารากะกามตนาถ้วยไปใต้สีดารากะ ဘဝတနာအာဒါမော်ရဲအောက်သွားပြီနော်ထမော်ရဲအစ်စ်ကလေးအဝဲအထယ်ကအစတက်ရှိတက်မဲ့အရာဟုတ်တော့အိုးဒါမော်ရဲအောက်ပြီမော်ရဲအစ်စ်မော်ရဲအောက်ပြီမော်ရဲအစ်စ်မော်ရဲအဲ့ဒီအောက်သွားတဲ့ဟာလေထုတ်သလားဆိုတော့အင်းထုတ်ဘူးဟိုထုတ်တော့ထုတ်တယ်ဘာလဲကြွကြွအိနဲ့ထုတ်ပြီးတိန်းထားတာပြောတာဟင်ထုတ်အောင်မှရှင်မင်းတဝဲအိမ်ရန်ကုန်အိမ်မှာအကောင်းနဲ့အဆုတ်ပဲရကများလားအဆုတ်ကမယုံမကြ
ဝိနောယိမေကြီးသမားအဲဆက်ဆရာဝိနောယိုအကောင်းနဲ့အဆုတ်ပဲဟာကမြန်အားလဲလို့မေကြီးလိုက်ဟာအဆုတ်ကလေသူ့စတုကနှစ်ခန်းစာလောက်ရှိတယ်ဆောင်းပေါက်အဆုတ်ဆက်အဆုတ် အဲ့ဒါဟိုကဒီကနေတော့ဥကောတို့ဘယ်သူတို့ညာတို့ကနေအတင်းတောင်းပြီဆိုတော့အဲ့ခါကျတော့ဟိုခေါင်းကုတ်ဒီခေါင်းကုတ်ကုတ်ပြီးတဲ့အခါကျတော့ဘယ်ဟာကအဆုတ်ဆုံးနဲ့သူရှာတော့တာအဲ့ဒါအဆုတ်ဆုံးဆိုတဲ့ဟာကိုပဲအဲ့ဒါရွေးပြီးတော့မှအဲ့ဒါအမလေးသူကမှအသက်ကိုပဲ 15 ကိုအကောင်းလုပ်နေကြတာအဆုတ်ကိုမအောင်လုပ်တာတော့အဲ့ဒါပဲဗျအဆုတ်ကိုအကောင်းလုပ်တာသူ့ပါတာသာစိတ်ဟုတ်မလားဟဲ့အဲ့ဒါခန္ဓာကိုယ်ဘယ်တော့ကောင်းတော့အများကြီးဆုတ်ပြတ်တတ်တာမဟုတ်လားဟုတ်လားပြင်ရဆေးရလိမ့်ရချေရဟာအခုပဲချေရမြင်အခုပဲဖြတ်ပြမြင်အခုပဲလိမ့်မြင်အခုပဲကောက်ပြမြင်အခုပဲဖြောက်မြင်မြင်အခုပဲနက်ပြမြင်အခုပဲနီးပြမြင်အမျိုးမျိုးမပြင်ဘူးလားပြင်သလားဟဲ့ဟာဘ
အဲ့အစုပ်ကိုယောဂရကြည်တန်းကြည်တယ်ဘယ်လိုထင်တော့အဲ့ဒါပဲအစုပ်ကိုအကောင်းလုပ်တာအစုပ်ကိုဘာလုပ်တာလဲဟုတ်အဲ့ဒါသူ့ပါတာစာစိတ်လို့ခေါ်တယ်ဘာစိတ်တော့ဟာမတက်တာဟိဟိတရားနာတာလဲလူကြီးနေတိုင်ကနေမျိုးတွေကနေငါတင်းချောင်းကိုရောက်ရောက်သွားတယ်ဟုတ်တာပေါ့တင်းချောင်းကိုရောက်မှာပေါ့ယောဂရစဉ်းစားကြည့်တယ်ဗျာယောဂရဘုရားတို့ခန္ဓာကို တော်ရမှာစားကြွယ်ကိုတော်ရမှာထွက်ကြတွဲတွဲတဲ့မျက်လုံးတက်ကထွက်တော့ပါတော့ကဲမျက်ကြီးဆိုတော့တင့်တယ်သလားမတင့်တယ်ဟုတ်လားတင့်တယ်ပါဗျာတင့်တယ်တဲ့ထိန်တဲ့ကုတ်ကူစားကြည့်လို့ပြောမှလည်းရတယ်တင့်တယ်လားတင့်ပါဗျာနားကထွက်တော့နှာခေါင်းကထွက်တော့သွားကထွက်တော့ထွက်ကျင်တာထွက်အဲတကားခန္ဓာတကိုယ်လုံးကထွက်လာရရောဂီတွေဘာပြင်းပြင်းပါစင်စင် ခန္ဓာတွေကထွက်လေသမားတင့်တယ်တာတွေလားမတင့်တယ်တာတွေလားအဲအဲ့ဒါမတင့်တယ်တာကိုစာလို့သုံးတော့အတုဘစာလို့သုံးတော့ငမလို့ပြန်တော့မတင့်တယ်တာငမလို့ပြန်တော့စာလို့ရေးတော့ငမလို့ပြန်တော့စာလို့ရေးတော့ငမလို့ပြန်တော့အဲ့ဒီမတင့်တယ်တာတွေကဘယ်မှာစုနာတော့အော်ဒါဖြင့်ခန္ဓာကိုယ်ကြီးကမတင့်တယ်တာတွေစုနေတဲ့ခန္ဓာဆိုတော့ဒီခန္ဓာကြီးကဘာခန္ဓာကြီးတော့ ဘာခန္ဓာကြီးတော့ဒါကြောင့်မလို့အတုပါတွေအောင်းနေတဲ့ခန္ဓာမို့ဒီခန္ဓာကိုဂုနဲ့တူတယ်လို့ပြောတာဗျာခန္ဓာကိုဘာနဲ့တူတော့အဲ့ဒါတဏ္ဍာခါတွေပရိုမီနာအာချီလိုက်နာကွန်ကောက်တွေလိမ့်နေတာအဲ့ဒါဂုဆဲသုတ်တာတဏ္ဍာခါလိမ့်နာဘာလုပ်တာဂုဆဲသုတ်တာဟင်နဟောင်တို့ရှိရှဲတို့လိုလေးတို့လိမ့်နာဘာလုပ်တာဂုဆဲသုတ်တာဖုန်ကြီး तू မတော့ရတိုင်းအဲဒါဆူလို့ပြောမှာ तू မတော့ရတိုင်းအဲ့ဒါဂုဆဲသုံးနေကြတာပဲအာတုပါတွေဒါပြိအိမ်မှာဘာတွေစုနာတော့သူတင်းညံကောမှာဘာတွေစုနာတော့အာတုပါတွေစုဝေးရအရက်ကိုဘာလို့ခေါ်တော့မနာနဲ့ယောဂီတို့အဲ့တော့အာတုပါတွေပဲမဟုတ်လားဟုတ်လားရဲ့အာကိုကိုကိုတော့လောကရာအာတုပါလို့ထင်တာမဟုတ်ဘူးအမှန်တော့ ခန္ဓာကိုယ်ကထွက်လေသမျှအာတုပါတွေအော်ဘယ်ပုံဘယ်ဘဝပဲခန္ဓာရရအာတုပါခန္ဓာကြီးရမှာပါလားလို့မသိကြတာကမသိပဲလိုချင်ကြတာကဒါဖြင့်အတိတ်တုန်းကလည်းဒီခန္ဓာဒီလိုနဲ့လိုချင်ကြပြီးတော့မှအတိတ်တုန်းကလည်းဒီအဝိဇ္ဇာနဲ့တဏှာတွေနဲ့ပေါင်းပြီးတော့ခန္ဓာရချောင်းလို့ဒီမလုပ်ခဲ့ဘူးလားလုပ်ခဲ့လို့အခုမရဘူးလားရတယ်ရပြီတခါဒီဘဝမှာလည်းဒီတရားမျိုးမနာဘူးဖះရှေ့ရောက်တဲ့အခါကျ
بيان لو دو دي ما دي ما دو تاو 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 بيان لو دو مو دو كان ننه يوي غالو با يوك دي مما او جوك مارا جوك ومارا او دي خاريو ننه ما قو يوي مخامو اچا مين يا ري بوي دي بيا هاو دي جا ما لي پي نينا مين ما لي پي نينا تا جا مين اچا مين بوي دي با بوي เดซะซะจิเลยเปียอะอวิสสารเนี่ยตนาดิป้องไปแล้วพระญาติมาตั้วไปแล้วมาโหต้องนี่แล้วชอบมาต้องมุล่ะอ๋ออติกะต้องแก่ลูกอกุขันธ์นามยาอูล่ะยาได้ขันธ์บาติสสาต้องได้สสาทุกขันธ์ติสสาจะชันนาจุลาเสียนยุล่ะก็อโจกะเสียนยุล่ะอาจารย์กะเสียนยุล่ะเจ้ามุบาติสสาเสียนยุล่ะถ้าจังตมุริยะกะเสียนเจ้าติสสากะอำนตมุริยะกะ သစ္စာကပေါင်းလိုက်တော့ဘုရားရှင်မှာပုဒ္ဓပုဒ္ဓနဲ့ဆက်ရှိရှိနဲ့လောကီအာယုံကာမဂုံတွေကိုဆွတ်တောင်းနေတာဟာဘာသစ္စာပွားနာလဲဘုရားဟောတမ္မန်အပြင်ကြည့်မယ်ဆိုရင်တော့ဒူလေးတုတ်ကလက်အုပ်လေးချီကယောဂိတပက်ကလေးတင်လို့စွန့်တော်ဘွယ်ကတော့ဘွယ်ဒီနဲ့ကြည့်လိုက်တဲ့အခါကျတော့လည်းပဲဩဒါကုသိုလ်ကောင်းမှုပြုနေတာလို့တမ္မန်ကံမြလုံးနဲ့ကြည့်လိုက်တော့အဲ့လိုမထင်လားထင်လား ထင်တာပေါ့ဗျာတန်တန်ကိုလက်အနစ်ကိုရှာအတွင်တရံလို့ရဲ့နောက်ွယ်၌နှလုံးသားထဲမှာဘာရှိတယ်လဲသိကျင်သူဘာရီစုတောင်းတယ်လဲနားထောင်လိုက်အဲနားထောင်လိုက်တဲ့အတာပလီပလာတိတာတာနဲ့ဤကဲ့သို့လူရတာတဲ့လူမင်းစည်းစည်းအချင်းချင်းနတ်မင်းစည်းစည်းအချင်းချင်းမြမမင်းစည်းစည်းအချင်းချင်းငါပြစ်တော်လဲတခိုင်းနဲ့ဆင်ပြတော်လဲတကြွနဲ့ငါပြပြတောင်းတပလင်းနဲ့ဖနာပြတောင်းတရံနဲ့ဤကြွေးဖြစ်တောင်တချောင်းနဲ
ောက်နေတာဖះဘာစပေးရမှာမသိဘူး
ตันตังโกเล่อนิกโกชาอตวินตรังก็เลิกก็เลยฉีโลนะลงตามาก็อเวสสารตนานี่เก้งกว่าไปแล้วมาต้องญาณนี่สุต้องนี่จ้าบ่ล่ะหุล่ะเฮ้ถ้าจังอติกะขันธายะแก่ดาแล้วบดุแน่บดุจอกไม่ได้ครับอืออกุปิสุบังขันธายะนี่ดาอ๋อไม่ได้ดิอเวสสารเนี่ยตนาจ้องเว้ยหมอบล่ะแกดิบัวมาอเวสสารเนี่ยตนาโกยอกิโลปอมมนต์ไม่เป็ดตัดไหนดอกบุสุอย่างอนาคตมาบาเปลี่ยนยะมา ขันธ์อัปยัญญะมาบ่เฮ้ยอนาคตมาบ่เปลี่ยนยะมาโดอนาคตขันธ์ยะเห็นก็บดุแน่บดุจอกไม่ใช่ครับอเวสสารตนาไม่ปยุตตะเนี่ยบาดิจิเปลี่ยนยะมาไม่ใช่ครับอืออาจารย์อติกขันธ์ยะแก่ดาแลไม่ใช่ครับเป็นสุบังขันธ์ยะนี่ดาแลอนาคตขันธ์ยะมาแลอ๋อだเปอเวสสารเนี่ยตนาขันธ์ผิดเจ้ามาอภยานละอเยี่ยมล่ะ อ๋อแต่อเยี่ยมมีหมดหรอมูล่ะอเยี่ยมมีหมดหรอพอ2พยาสุดากะอเวสสารเนี่ยตนาถ้าจังบาเนี่ยพยาอืมถ้าพี่บดุแน่บดุบาเลยลิงกาสะไว้เบเนียมายีอิบ่อเลกองไม่ยี่มาบ่บาเปิ้ลเลยซอเฮ้ยอเวสสารเนี่ยตนามูล่ะเนี่ยพยากาละ 3 ပါးလုံးเนี่ยမသက်ဆိုင်ဘူးလားဒါကြောင့်အတိတ်နဲ့လဲဆိုင်နေပြစ္ဆုတ်ပါနဲ့လဲအနာကနဲ့လဲအဲ့လိုကာလ 3 ပါးလုံးเนี่ยသက်ဆိုင်လို့မူလနှစ်ပြာကိုလင်္ကာစဝိုင်းဘယ်နေရာမှာရေးဘာရောက်နေရေးဩဘာဖြစ်လို့အနီရောက်နေရေးတာဘာလဲမတော်လို့မေးရှိတဲ့အရောက်နေရေးတာပဲဘာဖြစ်တုံးဟမ် ชื่อได้อย่างนั้นยีดาบ่บ่ผิดดอกมันนี่ตุตุยีจะเนี่ยอย่างนั้นยีดาบ่พุ่งชาชีดาอนัตตะยีเลยยะดาบ่อะปยาเนี่ยยีเลยยะดาอวาเนี่ยยีเลยยะดาเวลุตะชู่ก็สึกถิ่นก้องถิ่นจริงถิ่นเลยมันบ่เข้าผู้อนัตมะตะก้อยังไบขะเวตันตาโรปุพพะก็ตินะปัญญายติอเวสสานิวรณนันตนาตันโยสนันนันตันตาวิตันตันตริตันเนี่ยอนัตมะตะกะตันยกมาอะร่อ ဘဝတန္တရာကျင်လျာခြင်းအရေးကြီးဆုံးအရင်အမြတ်နှစ်ပါးသည်အဝိဇ္ဇာနဲ့တဏ္ဍာဒါကြောင့်အရေးအကြီးဆုံးတရားဖြစ်တော်ကြောင့်ဘာရောက်နေရေတော့အဲဒါကြောင့်တို့အတန်းကြောင့်နေမှာလဲပဲတကယ်ကိုဒီကောင်းတဲ့ညံ့မှန်မှားစသည်အပြင်အောက်ကမှတ်ချက်မြင်နေတာစားရေးတဲ့အခါမှာအမှအမှန်ချက်တဲ့အခါမှာအဲ့ဒါကိုအရေးအကြီးဆုံးပုဂ္ဂိုလ်ကပဲဒီအနီရောင်ကိုကန်ခွင့်ရှိတာ เจ้าหน้าที่พ่อมนุษย์เงินเงินว่าเจ้าหน้าที่อันนี้ยังกันก็ไม่ใช่หรือเปล่าเสียเสียมาดีอะไรอันนี้ยังกันไม่รู้มาอามาอามาก้องติเนี่ยสาธิตอะไรทับไปได้ไม่รู้แล้วล่ะอะไรทับไปอันนี้ยังกูเบเนียมาไปต้นน้ำยาเลยเอออากูเลยไปตันตระจีนเนี่ยเนี่ยมาบดูก็ยี่จีซงเลยเออถ้าจำลูกบ่ายเอาเนี่ยยี่ได้เลยเออถ้าชุดน้ำมาเลยป้ามาเลยมันหายมูลานเนี่ยอเวสสารเนี่ยตนากูอันนี้ยังยี่ลุยยี่ อภิญญาเอาเนี่ยยีลุยยีอสิ่งเอาเนี่ยยีลุยยีพุ่นนี่อายตุ้ยแก่เลยอ๋อตลอดปัญญาแม้จ๋าดาเว้ยเนาะตลอดกูชื่อปัญญาชื่อตูรอก้องนี่ดิก็เตเตชะๆหากว่าไม่ใช่เอาซิซิซะๆตะแก้กูโหตะแก้พุทธศาสนาเมียเปียะอสงมาอ่อว่าดาอไดงกูจัจจานันนาสีมันปันติยีแค่ใบแม้แล้วเว้ยนองลานอกตาเนี่ยเทียนสายไปแล้วสามตะปิมตะดิก็ช่องลุจ๋าดาเนี่ยอมยาจิตุ้ยอะไรเปีย ที่ได้น่ะสรุปเสร็จถ้านิตาราริเปาะกุมมาบ่เข้าบ่ล่ะเฮ้อะแล้วพระอาจารย์มาตั้วไปแล้วอเวสสารตนาเนี่ยป้อมมิลุ่ยแต่อลุ่มมันเนี่ยเฮ้ชันตาจองล่ะเสียเจ้าล่ะเสียเจ้าหมดบาติสสาอ่าตมุติยาติสสาริปัวกะลุอกุบาติสสายะอ่าแล้วจังเสียเจ้างาตมุติยาติสสาเสียจูกาทุกขติสสาถ้าเสียจูทุกขติสสาอลุ่ยยะล่ะอาจารย์เตยเจ้า อาจารย์เตียก็จิไล่တော့ဘယ်သူနဲ့ဘယ်သူတော့အဝိဇ္ဇာနဲ့တဏအဝိဇ္ဇာခေါင်းဆောင်ပြီးလုတ်တဲ့အလုံမှန်သမျှတဏီတစ္ဆာမတိပဲလုတ်တဲ့အလုံမှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းအဲဒါကြောင့်ဆင်းရဲကြောင်းမဟုတ်ပါတစ္ဆာ
أرجع مولا نبياغو تسا بوين باتسالة مدام هاري مولا نبياغو تسا بوين باتسا كذا موريا تسا نمالو بيان سيجاو أما هو بينو تابين يوغيرو بياشي ما كودو كامو بيو لوجي آيون كاما غوني غو سوداونيرة إيجادو لويارو ده تيباو بياسي أتاشي بياسي أناكي مياسي هو بلا هي سادي أبي لوجي آيون كام غو هوبون ديبالي يا بياسي تدار دمينة أمكتم بيا نبياسي سادي أبي ما ألو سوداوني شيء نبيسوي أرا باتسا بوانا لا بدو نبي دوا بواخاي نارو نالي ميلا ตัวบ่พี่น้องอะอเวสสารเนี่ยตนาหากุตุลาอกุตุลาครับครับถ้าบ่ยกอยู่อเวสสารก็อภิธรรมหลุเปล่านี่มอหะเอ๊ะตนาก็อภิธรรมหลุเปล่าတော့โลภะถ้าอย่างมอหะเนี่ยโลภะดีกุตุลาอกุตุลาครับอะแล้วสุริตองนี่ไปสรว่างาลุงงายามาพอสรงาซวยทิฐิเนี่ยหรอล่ะเอ๊ะถ้าดิฐิก็เลยอกุตุสรก่ายสนอเดปังกัตตากากุตุ لوجي ايو كامو كون سو داون ريد اويزا تنا ديتي غا اگودو ها كودو ري بايو وا بابي كودو ري بايو لهي تي لاي يلا مو تي لاي او ارو مو تي لاي دو اگودو غا لهي اگودو چو بي دا بو بيا هو بلا اي كو يو لوت دا او كودو نا اگودو يو لوت دو يو چو بي ما بو بيا داغو بي بو جي دو ميسي ما باناتا بالي دو ككوتا وتي تو ما เมตตกะกันลูกขอได้เมตตกะกันก็มีมาลูกเปียนอภุอเมยย่อได้กันเนี่ยบากันเนี่ยอภุอเมยย่อได้อะแล้วกุตุเรมาอกุตุย่อตัวไปอะแล้วกุตุเรอกุตุย่อตัวได้ด้วยเจ้ามันโลแล้วเป้อะแล้วพระญาติกุรอเมียจี้ก็เลยเตติชะๆปะทานะมาเลยเตติชะๆฮ้อทาบาได้ปุริมาปุริมากุตละธรรมา เบสิมานะเบสิมานะอกุตละนันธัมมานังเกตินสีอุปานิตยาปิเสยนาปิเสยโยจาบุได้มะล่ะได้ครับไอ้มาแล้วไม่หยุดพุล่ะได้ครับไม่มาหลุบาเปล่าดารงเอ้อบาเปล่าดาเราอยุดเด้อยุดเด้อเนาะตรุเลยเอ้อดอนแว่ดุเนี่ยใต้หยุดพอเปียถามิวรีจ๋า หยุดเด้อหยุดเด้อหยุดเด้อโดมาชื่อเมนุกะซะซะวนโตใต้หยุดตาบ่เปียตอเอตัยนุฮะบาลุหยุดตาโหละลาบ่อจินโหลซียองก้องจินโหลยารู้ตู้จินโหลอันเดกินจินโหลเบชินจินโหลอัตเสจินโหลอนาเกินจินโหลหยุดตาฮะอะร่อตะเกรันโตพระญาติกุรอเมียจีกายอกิโตปงจิโหลเยผิดสินเนลงงานสินโหลติเสจินนาถ้าจังปุริมาปุริมาชีชีกุตละนันธัมมานัง ตาศีเมตมินาตาชวยเจ้านิสสะชวยพยาธิเตติหุตอกุตุโกอาจารย์มิยเวเบสิมานังเบสิมานังกุตุปิปิณกาลานัยอกุตุลานันธัมมานันติสสะมติเตอเวสสะบงบวโลจินะตนางาลุงายะมาเปโลสวัลลันเตเดติติหุตอกุตุเตยะโตติเกตินสีติสสะมติเตอะชุอะชุตอปกโกตุอิตันตันนัยอุปานิเตยาชีกากุตุโกอมิปิย นอกกะอกุตุโตติอุปเสสติဖြစ်ပေါ်၍လာခဲ့ပြီจิซากุตุโกมีပြီးတော့ဘာတွေဖြစ်တာလဲအကုသို့ဖြစ်တာအဲ့လိုလူတွေနဲမလားများမလားပါဘုရားများတယ်ဒါဖြင့်ဖယားလောကအလေဘလောက်ပဲပွင့်ပွင့်ဘယ်လိုဗုဒ္ဓဘာသာလိုပဲအမိတွေခံနေခံနေအဲ့ဒီပုဂ္ဂိုလ်တွေအတွက်ဖယားမပွင့်သေးဘူးပါကြောင့်ကုသိုလ်နဲ့အကုသို့ကွက်ကွက်ပြားပြားမသိသေးလို့ พระญาติရှင်ดอมาป่วยเห็นบ่เลยหลุดอเมียสิกกองทะเลอีกากุโตอกุโตเนโทโทบงบวมติยะเมียละอภิตุยเด้พระญาติหลอกอะเลไม่ป่วยเนี่ยหลุดิบลาสิกกองนำลงกองชื่อเด้เปียวๆถ้าดีกุโตถ้าดีอกุโตโลสนน่ะติณีเนี่ยแหละไม่ติ မတောင်းတတ်မှာဆိုလို့တော့မှာဖရာရှိကိုအမျိုးမျိုးစုတောင်းအမျိုးမျိုးဆိုတော့စအုပ်ဝဲတောင်းဖတ်ရသေးတယ်။မတောင်းတတ်မှာဆိုလို့တောင်းနည်းနေတည်ကြီးလေ။တို့ကလည်းဖရာရှိရောက်ရင်မတောင်းရရင်ကိုအော်ကိုယ့်အစ်ရှင်လာပြီးတော့မှာကိုကြီးမိတ်ဖေးတို့တပေးမှကျွေးမှစားရတောင်းမှာဘဝပါခင်ဗျာရှေ့လို့လာတောင်းတော့ဘာပြောလို့။
โยกีนี่นอกจากโยกีนี่บ่รู้เปล่าเด้อบ่รู้ตรองซาลูเปล่าเด้ออ๋อตองนนๆๆเปิมามะติบ่เปิมามะติยามามะติเมยามามะติเสนาชิมามะติบ่ชิมามะติสุสุบิดาโอ้อ่าอาจารย์บ่เปล่าเด้อตรองซาดูแลพระญาติยောက်หยังตองมีตองมียามามะติเมยามามะติเปิมามะติบ่เปิมามะติสุสุบิดาก็ไม่ตองละเฮ้ พระญาติบาสิทธิ์ป่องจ้ะอ่าคณิเตียก็นาได้ตุบะยาซาลุเปียวลุเปียวตรองซาเปียวลุเปียวอืมผิดสินก็ไม่ไกลล่ะไกลล่ะอ่าอติผิดสินไกลตาเว้ยอะแล้วดีเตียฤกูนาได้สุดายอกิโลยีตะแกกูชีบงชีกันชีแต่หลุมะดีเตียก็นาနိုင်ล่ะだจ้ะตะกาจွယ်อุละบุโลยีเด้ขะเหมียะ တစ္ဆာတရားကိုနာမယ်ဆိုရင်ညာနာကြီးကြီးနဲ့နာတဲ့ဘာနာကြီးကြီးညာနာကြီးနဲ့နာညာနာမပါတဲ့ပုဂ္ဂိုလ်ဒီတရားမျိုးသွားဟောလို့ရမလားရပါဘူးခင်ဗျာခရောင်ကရမ်းနဲ့တရားပွဲတွေပါလာတယ်ဆိုကြပါစို့သူကညာနာကမပါဘူးပါရမီကမပါဘူးအလယ်မှာထိုင်ပြီးလို့ထမကောင်းထိုင်မကောင်းလို့သာငုတ်တုတ်ထိုင်နေရတာအဲအဲ့ဒီဒီတရားနာနေတဲ့အဘိဓစာတွေညာနေတရားကြီးကိုကဘာကြီးပြောနေတာတုံးဘယ်လိုဆိုနေတာတုံး တချို့များမခန်းစားနိုင်တော့မြိတ်တွေတရှုံရှုံနဲ့တရားနိုင်နေတယ်တရားနိုင်နေပြည်နာဘုံကြီးအဝကြီးညူခါရတယ်တရားနိုင်အဝဟူကြီးညူတာနောက်တက်တလုံးမလောက်ဘူးစီဦးညာနာမပါရင်ရာကုန်မရတာဒီလောက်ထိပြုံးပျော်နေပြီဆိုတာဒါဘာနာပါလို့လဲအဲအဲ့ဒါသောတာပန်လောင်းနေဘာလောင်းနေတော့အဲအမြောက်ပြီးပုတ်တော့မာနာသတိသာထားတော့ကွာ ဟုတ်အောင်မင်းမင်းနဲ့အဲ့ဒါအနေတော်မြောက်ပေးတာဒါရိုက်ချင်လို့အဲ့ဒါမှတ်တာအဲ့ဒါဗောလီဘောပွဲပဲမှတ်ထားတာတွေ့ကြည့်ရောက်ကြလို့အဲ့တော့ရောက်ကြလို့ဘုရားတွေကပြန်အာဒီတိုင်းကြီးပဲခန္ဓာကိုယ်ထဲမှာလေတခါတည်းတို့သွားသွားတောင်းနေတာပဲဘုရားရှင်မှာအဲ့ဒါမလို့ကုသိုလ်တွေဘာရောသွားလဲကုသိုလ်တွေအာကုသိုလ်ရောသွားရင်သူ့အတွက်ဖျားမပွင့်သေးဘူးလေဟုတ်လားယေ ဖယားရှင်တော်ပွင့်ထုံးပေါ်၍ဟောဖို့ညွန်ချမြတ်တရားကြောင့်ဤကကုသိုလ်အကုသိုလ်နဲ့ထောတဘုံဘဝတိကြရာမြလာကျေစုပေတဲ့ဟောကြည့်စမ်းအခုတော့ကုသိုလ်နဲ့အကုသိုလ်ခွဲခြားလို့တိကုမရအောင်လားဘာလို့ခွဲခြားတိကွင်းရတရားနာလို့ဘာအိမ်မှာအိတ်နေဘယ်လို့ရမှာတော့ဘာလို့လို့တော့ဟုတ်တယ်လေအခုဘာလို့နာတော့ တော်တော်သေးတယ်ကြာမင်းသားထိုင်ကြည့်တယ်ဆိုပေးရကြည့်ရဗျာ။ဟုတ်တယ်။တော်ပါသေးတယ်ကိုကိုတရားနာမှန်သိလို့ဗျာကာ။အခုဘာလို့နေကြ။တရားနာနေလို့တရားနာလို့သိတာကြီးဗျာ။ဒါပြန်ကုသိုလ်ထဲမှာဘာရောတော့။ကုသိုလ်နဲ့အကုသိုလ်ရောနေကြတာယောဂီတို့က။ဒါကြောင့်ဖရာသာမပွင့်ရင်တဲ့။ဘလောက်ကုသိုလ်လုံးလုံးအကုသိုလ်ရောမှန်မသိဘူး။ အခုတော့ဖရာကလည်းလောကလည်းပွင့်နေပွင့်နေပြန်ဖရာဟောတဲ့တရားကိုတို့နာခွင့်ရတယ်နာခွင့်ရလို့လည်းပဲကုသိုလ်တွေအကုသိုလ်ရောမှန်တည်ခွင့်ရတယ်တိလိုက်တာနဲ့တပြန်နဲ့နှလုံးသားထဲမှာဘာဖရာပွင့်သွားလဲရွှေလို့သလားငွေလို့သလားမြေလို့သလားရွှေမလို့မြေမလို့ငွေမလို့နှလုံးသားချမှာဖရာတဲ့ဗာဖရာတဲ့လိုက်အဲအဲ့ဒါညာဖရာတဲ့တာဗာဗျာနှလုံးသားထဲမှာ ဒါဖြင့်ညာဖရာဘယ်ချိန်တယ်လိုက်တာတော့လို့ပြီးတော့ကုသိုလ်နဲ့အကုသိုလ်ခွဲခြားတည်တဲ့အချိန်နှလုံးသားမှာဘာဖရာပွင့်သွားတယ်။တစ္ဆာတည်တဲ့အချိန်ဖြစ်ပြမြင်တဲ့အချိန်ဒိဋ္ဌိပြုတ်တဲ့အချိန်နှလုံးသားမှာဘာဖရာပွင့်တာလဲ။ဒါကြောင့်နှလုံးသားဝယ်ဖရာတယ်လို့ပြောထားတာဗျ။ရှင်းလို့ရှင်းလိုက်အားလုံးသဘောပေါက်ရဲ့လား။အဲဒါကြောင့် ထိုးကလေကုသိုလ်နဲ့အကုသိုလ်ရောပြီးတော့လောက်ခဲ့လို့ရှိရင်ကိုကရောလုံမှာရောအကျိုးပေးမှာပေါ့ဗျဟုတ်လားဟဲ့ကြည့်ပါလားရောကတော့လူပုံလူပွားလူခန္ဓာရတာအပယ်လေးပုံတည်းစာရင်တော့မကောင်းလားအဲ့ဒါကိုလူပုံလူပွားကြတော့ကုသိုလ်ကအကျိုးပေးတာလေဒါဖြင့်အိုခြင်းနာခြင်းသိခြင်းနဲ့နေစဉ်နဲ့အမြနှိမ့်ဆက်ခံနေရတာဟုတ်လားဟဲ့လောကဓာတ်တရားရှိပါနဲ့လည်းတို့တွေ့ကြရတယ်
ตาบุตรมิบุสวยบุเมียบุยับบุยวับบุเมบุโซบุตะโคบุตะบงบุตะเมียปูอปุโดกะเมียวส่งเนี่ยน่ะดุตุยะเด้อหล่ะเอ๋ดาริอปุโดกะเมียวส่งเนี่ยตุ้ยเนี่ยล่ะกุโดกะอโจปี้ล่ะอกุโดกะอโจปี้เด้ออืมกุโดกะอโจปี้แล้วลุขณะเมียเอาล่ะอกุโดกะอโจปี้แล้วอปุโดกะทุกข์เมียวส่งน่ะไม่ตุ้ยเอาล่ะอกุตะลันตาวัสสะทุกข์วิปากะลักษณะ อากุตละอากุโตติทุกขวิปากลักษณะเสียญจุบะไปเมะติเปียวชินล่ะแกอกุยะละขันธะบะนะบาบาติสสะแลชันตะจุลาเสียญจุลาเสียญจุลากายอะกุยอกะตะบงยิโตติอปุโตกะเมียวซุนนะโอจินซุนาจินซุตะจินซุขันธะจิยะทะละเปียฮ้อมะล่ะเฮ้โหอเปเลมุนะสายิงก้าวเนะสุรากะกุโตกะอจุบีราลุบวะ แต่ลูกบัวอย่าไปแม้ๆโอจิโซนาจิโซติจิโซเนี่ยอปุโตกะမျိုးสงเนี่ยตุยะได้เสียเยชุ้ยเนี่ยตุยะดากาอากุโตกะอโจปี้ดาถ้าอยู่โยคิโรโกตั้นตั้นลิอโจปี้ดาล่ะย่ออโจปี้นะล่ะอะดากูอำแม้แท้จิกะไม่ใช่หูตะคาเตหูพอเปล่าล่ะบาเร ปาสอกยัดเยงัตตะเปลี่ยนเปลี่ยนญะเซญญะรอดาวပြောတာဗျဟုတ်ปาสอกยัดเปญญะกลิตะเนี่ยเปลี่ยนဆိုတာကเปลี่ยนချက်ကိုပြောတာတကြတခါသေးဘူးခေါင်းဖို့နားလည်းဖြစ်နေအောင်မနော်သူတို့နားလည်းတာအဲ့ဒါနားလည်းတာဟိုเปลี่ยนချက်တို့ဘာလို့ဈေးเปลี่ยนဈေးတို့အသားဈေးတို့တသားဈေးတို့အဲ့ဒါအောင်မင်းမဟုတ်ဘူးတခါသေးဘူးเปลี่ยนဖို့နားလည်းတဲ့ဘာဖြစ်လို့ဒီမตาပွဲတွေခဏခဏနှွေးရတယ်မသိခဲ့လို့ ဘာဖြစ်ကြလို့မသိရင်မသာဖြစ်မယ်လို့ပြောတာမသိရင်မသာဖြစ်တော့တန်ត្រာကိုတပတ်ပိတပတ်မလဲရဘူးလားမလဲရဘူးအဲ့ဒါပြောတာဗောမတိကတပတ်ပတ်တဲ့မတိကတိမအပြေးရတိမတိကမတိကတိမတိကစဟောဟောပြီကျန်တန်ត្រာဘယ်ကစတိကအဆုံးတန်ត្រာဆုံးညင်ရင် ตีเอาลงตันตระซ้องญิญมติกาสาตีกาอสงกฤษตองอิโอจินกฤษนาจินกฤษเตจินกฤษตองเนซ้องเนหลุบอกล่ะเปียมติกาสาตีกาอสงกฤษตองอิกันมวยญันนุมะลุ่มมะละนัมมะมะบุเตสุตองมะนี่เนโกลุกโกลุบหลุบอกล่ะชิงอ๋อชิงล่ะ အခုကမဘုတ်နိဗ္ဗာန်ကြီးယောဂီတို့တန်ត្រာကြီးတူပြရစီရှေပြရစီဆောက်ပြီးတော့ဘာလို့နာလဲဆုတောင်းနေကြတာဒါကြောင့်ကံမွဲညံနှုတ်မလုံမလာနတ်မမဘူးတဲ့ဖရာလည်းမမဘူးနတ်လည်းမမဘူးရှင်းလားဒါဖြင့်ကိုကတန်ត្រာကလွတ်မြောက်ခြင်းနဲ့အပယ်လေးပါးတို့ကလွတ်မြောက်ခြင်းဆိုရင်ကိုလွတ်ရမယ်အလုပ်လုပ်ပါကိုလွတ်ရမယ်အလုပ်ကဘာတရားနာရမလဲခန္ဓာပေါ်ဘာရောက်လွတ်ရမလဲဘယ်သူနာနာဖြုတ်ရမှ
ရှင်ကရှင်လာရေးတပင်တန္တရာကျင်လဲလို့ဒုက္ခတွေရောက်နေဒီဆင်းရဲကျုပ်ဒုက္ခရောက်တာအလိုလိုရလားအကြောင်းတရားကြောင့်ဒါပြင်သစ္စာမသိပဲလုတ်တဲ့အလုံးမှမများချမ်းသာကြောင်းလားဆင်းရဲကြောင်းလားကဲတမုဒိယသစ္စာတွေပွားကလေးအခုဘာသစ္စာရဒါကမမှတ်သေးဘူးဒီပွားမှာပြန်ပြန်ပြီးတော့တကူကြီးဖျားတွေကတကူငယ်ဖျားတွေကတကူမကြီးတဲ့ဖျားတွေကဆက်ဆက်ကိုကနာပဲဖျားမှန်တကူမကြီးတဲ့ဖျားလို့ရှိမလား မဟုတ်ကမြေရောဂီတို့ရဝင်းနဲ့မာကိုကတော်တော်ခွဲခြားခွဲခြားလောက်တာရွှေမရှိတဲ့ဖရာမျက်နှာကိုငဲလို့ခေါင်းကြီးဆိုတာကနာတောင်းဖရာတော်မျက်နှာငဲတယ်ဗျရွှေမရှိတဲ့ဖရာမျက်နှာငဲတဲ့ဩရွှေချတာတဲ့ဖရာနဲ့ထုံးတုတ်ထားတဲ့ဖရာဘယ်ဖရာပို့ဥတိုက်တော့တွေးကြည့်ဗျအိမ်ကဖရာသေးသေးလေးဆူတောင်းမပြေမှာဆိုလို့ရွှေတခုဖရာပြေးပြေးပြီးတော့မှဆူကတောင်းရသေးတာ ဘာလို့ဝါဖရာကြီးတော့တကူကြီးတဲ့ဗုထင်နာဖရာသေးတာတကူငယ်တဲ့ထင်နာပြီးတော့လူမှုရေးမပြောနဲ့ဖရာကြီးကိုသူတို့အလိုက်မသိတာလူမှုရေးအလိုက်မသိတာနွေရာသူလာပြီဖရာဘုသွားကြအောင်သူဟေးဆိုတော့အိမ်မော်တင်တဲ့ဖရာဖရာမဟုတ်တဲ့တိုင်ပဲအိမ်ကဖရာကမျက်နှာကိုငယ်လို့ဩသူတို့ဖရာဘုသွားကြမှာတဲ့ဖရာကဖရာကငါကြတော့တနေ့တခါတော့ကြီးမသက်ပဲဘူးတဲ့ ခင်းထားတဲ့နေကတိုင်းအိမ်အောင်စကြကြတဲ့ငါငါခင်းထားတဲ့နေကတိုင်းခဏိတီသူအသက်60ငါတခါမလဲပေးသေးဘူးတဲ့တို့ဘုရားကလည်းသဘောဘလောက်ကောင်းတယ်လဲမမေးနဲ့မနေ့9နာရီတင်ထားတဲ့ဆွမ်းတော့ညနေ9နာရီမချလဲဘာမှပြော
อัตตวะตบอกอกเนี่ยพะยาเปียจิตันฮ่าๆตะชุเมียตั้วจิได้ตะละลงๆตะละตอกตอกยีกวนเนาะชุกกูแต่ณีเปียกายแกตะละลงเลยเสียก็มาไม่ได้อูอัญญาเดตาก็ไอ้นี่ပြောบาดิอืมทุกอย่างว่าไอ้นี่ไอ้หลุหุตะละเฮ้เป้ห่มมะละตอกตอกยีกวนก็ไม่สิดาตัว တွေ့ကြည့်နော်ယောဂီတို့ဒါကြောင့်မလို့လေရှင်များတို့မှတ်တာမြန်အဲ့ဒါဖာသာလဝဗုဒ္ဓဘာသာတွေများတယ်ဟောဒီနိုင်ငံဖာသာလဝဗုဒ္ဓဘာသာတွေများတယ်တကယ်ဗုဒ္ဓဘာသာစစ်စစ်မှန်မှန်တဲ့အတော်နဲတယ်ဗျသို့တော့ရံဝတ္တကာတွေမှတော့အစ်စ်တွေပါမဟုတ်လားဟုတ်လားအေးပေါ်ရံဝအကြောင်းမလေးကြမှာဟောမှာတို့အရောဟုတ်တယ်တွေ့ကြည့်ဗျအဲ့တော့အတိတ်တုန်းကတမှုရဒီဘဝလဲဒီတမှုရသစ္စာတွေပွားရမြ
ก็จะมูลานเนี่ยเปียจังถ้ามาตมุริยะติสสาริเปียนบ่อนาคบาติสสาเปียนยะเอ๊ะถ้าจังมูลานเนี่ยเปียวินเนี่ยเก่งละดันน่ะติสสาบะนะคุเนี่ยเลยอ่ะเนาะบาติสสาเนี่ยบาติสสาเปียนเอ๊ะไอ้หลุมญีมญาลิผิดเหรอพ่อจังตาสิจันตาล่ะเด้อโอเคเอ้อล่ะบะตุเนี่ยบะตุจังเลยอ่ะเปียครับถ้าเป็นตันตระโก หาดิมูลานะเปียอเวสสาเนี่ยตนาจังตันตราจินเนเรอเนี่ยมาติสสาบะนะบ้านเนี่ยเลยอ่ะครับครับปะตุนะปะตุจองเลยอ่ะครับติสสาเปียอ่าแต่จังมูลานะเปียติสสาเนี่ยคือหละมูลานะติสสาบะโลเสร็จสับปีเลยเด้สรเอาเปล่าดีดาเปียชิงว่าชินล่ะเฮ้เออ 4 กุอลัวဝင်ตั้วลุชิยกุสงัดตั้วมั้ยต่อไป ครับล่ะนายกาแลสิตั้วเนี่ยเพียงจะมาเลกุอลัวเนี่ยเดดิปยุติเสร็จฮอดจ้าซุแก่กะนี่တော့นายสิตั้วหลุต่อจ้าอ๋อซุเปียอะลองกุอีจำมาจินสิอีฉันทันจินฮะเรอะณะลองไอ้จิเลนตันศีจินเนี่ยปิสสงจาบิเลยอิบวะอีขันธาเนี่ยเป็นอริยะปกฏุปกกุญญะตุรากองยัตตนะอริยะอสิจีดิขึ้นနိုင်จาบาสิเปีย سربيا نيجا فيا فيا ميتا فيا